မြန်မာထိုင်းနယ်ဇက်တာချီလိမြို့မှာလေတုညစ်ညမ်းမှုအန္တရာယ်အရှိဆုံးအဆင့်ကိုရောက်ရှိနေပါတယ်။ပြီးခဲ့တဲ့ရက်အတွင်းတာချီလိလေတုအရေးသွေးဟာ300ကနေ900ကျားရှိခဲ့ပြီးကျန်းမာရေးကိုအလွန်အမင်းထိခိုက်စေတာကြောင့်ဂရုစိုက်ကြဖို့ကျန်းမာရေးပညာရှင်တွေကပြောပါတယ်။ဒီသတင်းကိုဆွဲသစ်ပေးပို့ထားပါတယ်ရှင်။ရှမ်းပြည်နယ်အရှေ့ပိုင်းမြန်မာထိုင်းနယ်စပ်မြို့တာချီလိတ်မှာလေတုညစ်ညမ်းမှုအဆိုးဝါးဆုံးကြုံတွေ့နေရပါတယ်။ဧပြီလ10ရက်နဲ့9ရက်က24နာရီအတွင်းတိုင်းဒါကြအရလေတုအရေးသွေးညွန်ကိန်း AQI အဆင့်သတ်မှတ်ချက်300ထက်မှရှိခဲ့ပြီးဒါဟာအနေနဲ့အရှိဆုံး PM2.5 နီနိုရောင်အဆင့်ပါ။ဧပြီလ10ရက်နေ့နောက်ဆုံးတိုင်းဒါကြအရတာချီလိတ်မြို့ရဲ့လေတုအရေးသွေးညွန်ကိန်းဟာ220ထက်မှရှိနေပြီးPM2.5 ခရမ်းရောင်အဆင့်မှာရှိတာကြောင့်တကြီးရွယ်အိုတွေကလေးငယ်တွေကိုဝင်ဆောင်တွေနဲ့အသက်ရှင်လမ်းကြောင်းဆိုင်ရာယောဂရှိသူတွေဂရုစိုက်ကြဖို့ဆရာဝန်တစ်ယောက်ကတိုက်တွန်းထားပါတယ်။လူကြီးရဲ့ပုံတွေထားရမယ်။အဓိကတော့အသက်ရမ်းနေတဲ့ကလေးတွေရဲ့အသက်ကြီးတဲ့လူတွေပေါ့နော်။သူတို့ပုံတွေထားရမယ်။နောက်တစ်ခုကဘဏ္ဍာရေးတဲ့ရှိတဲ့လူတို့အထုပ်တဲ့မကောင်းတဲ့လူတွေပေါ့နော်။အဲ့လိုလူတွေကပုံပြီးတော့တင်ထားတယ်။တင်ထဲမှာနေရင်တော့သူတို့လည်းဒီပေးချက်တွေထုတ်ထားရှိတယ်။တင်ထဲမှာနေကြတော့ဒီကပိတ်ထား။သုံးနိုင်ရင်တော့ဒီသက်သက်တွေဝယ်ပြီးတော့သုံးနိုင်ပုံကောင်းတယ်။အပြင်သွားရင်ကြတော့နောက်တန်တယ်ပေါ့နော်ဒီလိုနဲ့တော့မတ်တီရမရဘူးတန်တယ်ဒီဖိုက်တီအောင်သုံးခိုက်တယ်အဲ့ပုံလိုချင်အမှုံတွေကကြောက်ဒီလိုဖိုက်တီမတ်တီအောင်သုံးလို့မရဘူးဘဏ္ဍာရေးတဲ့လူတွေပုံတွေထားတယ်ဘဏ္ဍာရေးတဲ့ပုံတိုးလာတာတို့ဖောက်ရောင်ရောကရှိတဲ့လူတွေဘာလို့ဆိုရင်လည်းပုံတိုးလာနေတာပေါ့နော်ပုံချက်လာတယ်တာချီလိမျိုးရဲ့လေတုညဉ့်ညမ်းမှုဟာဇက်တိုက်ဆိုးဝါးနေရာကြောင့်အသက်ကြီးသူတွေနဲ့ကလင်းငယ်တွေယောဂခံရှိသူတွေမလို့အပ်ရင်အပြင်မထွက်ကြဖို့မဖြစ်မနေအပြင်ထွက်ရင်မတ်စတပ်ဖို့မျက်စိဆက်တဲ့အခါလက်နဲ့မပုတ်ဘဲတန်ရှင်းတဲ့ရင်နဲ့ဆေးကြောဖို့တာချီလိခရိုင်ပတ်ဝန်းကျင်ထိန်းသိမ်းဦးစီးဌာနကတတိပေးထုတ်ပြန်ထားပါတယ်။ဒီရက်တွေအတွင်းတာချီလိမှာလေတုညဉ့်ညမ်းမှုတိတိတသာဆိုးဝါးနေရာကြောင့်မျက်လုံးတွေကျဉ်ဆက်တာ၊လက်ချောင်းနာတာနဲ့အသက်ရှူမဝါးတဲ့လက္ခဏာတွေခံစားရတယ်လို့ဒေသခံတစ်ယောက်က TVP ကိုပြောပါတယ်။အတန်းကြီးမဝအောင်သူတို့ရဲ့မျက်လုံးတွေတက်တယ်။ဒါပေမဲ့အဲ့လိုမျက်နှာအပိုင်းကြီးကြားရလေ။အဲ့လိုတွေဖြစ်တယ်။လေလို့မကောင်းဘူး။အတန်းဝဝဆီလို့မကောင်းဘူး။ဝဲနာထွက်နိုင်လို့ခင်လေးဟိုတက်လိုက်တော့ဘယ်လိုမျိုးသွန်းနေလဲ။အဲ့လိုမျိုးရတယ်။အပြင်နဲ့ဆက်လို့မကောင်းဘူး။အားပါတဲ့မျက်လုံးတွေ။လေဘေးနဲ့နားရဲ့အင်းဖြစ်တယ်။အင်းဖတ်ပြန်ကြည့်ရင်လည်းမတ်တက်တယ်။အဲ့မှနေတော့အဲကွန်ဖွင့်တာပေါ့နော်။တကားပိတ်ပြီးတော့အဲကွန်ကပိတ်လိုက်ပွင့်လိုက်တော့မျိုးရနိုင်ရင်တော့နေလို့ကောင်းပါ။တက်ဝဝဆီသွားတယ်လေတုညဉ့်ညံ့တဲ့မိကုမျိုးတွေကြောင့်တာချီလိလေစိတ်မှာလေရင်တွေမဆင်းသက်နိုင်ပဲကျိုင်းတုံလေစိတ်ကနေလေရင်တွေအဆင်းတက်လို့ရတယ်လို့တာချီလိမျိုးလေရင်လက်မှတ်ရောင်းဌာနတစ်ခုစီကသိရပါတယ်။ပေါ်မှာမိကုငွေရအရင်ပိတ်နေတယ်ပိတ်ပြီးတော့နေဆက်ဆင်းလို့တက်လို့မရဘူးလေ။ကျိုင်းတုံကတော့ကျိုင်းတုံကနေမန္တလေးကျိုင်းတုံကနေရန်ကုန်ပေါ့ကျိုင်းတုံခဲဟုတ်ပေါ့အဲ့လိုဆင်းရအောင်။ဒါကရင်းလာတဲ့ဆက်ကားရဲ့နေရာစဖြစ်တာပဲ။အဲ့မဲ့တရက်နေ့ရာသီဥတုကောင်းတော့တော့ဆွဲလိုက်ပြီ။အခုကကျိုင်းတုံမှာပဲဆွဲနေတာပြောတော့တယ်။နောက်ဆုံးကဘာခရီးရောင်ဆင်းတော့ရောက်သွားတယ်။ဒီလိုမမြင်ရဘူးနေကင်းပြောအပေါ်မမြင်ဘူးတိတ်နေပါရင်ပုံနေတယ်နင်းမဖတ်ဘူးမြန်မာထိုင်းနယ်ဇက်တခြားကိုလက်ရှိကြုံတွေ့နေရတဲ့လေတုညဉ့်ညံ့မှုပြဿနာဟာတောင်ယာမီးရှို့မှုတော်မီလောင်ကျွမ်းမှုတွေကြောင့်ဖြစ်ပြီးထိုင်းနယ်ဇက်မဲဆိုင်အပါအဝင်ချင်းရိုင်ချင်းမိုင်မျိုးတို့မှာလည်းလေတုညဉ့်ညံ့မှုတန်အစိုးဆုံးခံနေရပါတယ်။ပြီးခဲ့တဲ့ဧပြီလ9ရက်မနက်ပိုင်းကထိုင်းဝန်ကြီးချုပ်လာဝန်ကြီးချုပ်နဲ့မြန်မာအာဏာသိမ်းစစ်ကောင်ဆောင်တို့လေတုညဉ့်ညံ့မှုပြဿနာကိုသုံးနိုင်ငံပေါင်းပြီးကင်တွယ်ဖြေရှင်းမှုဆွေးနွေးခဲ့ကြပါတယ်။ကမ္ဘာမှာလေတုညဉ့်ညံ့မှုကြောင့်နှစ်စဉ်အရွယ်မတိုင်မီသေဆုံးမှုလူဦးရေ9000ရှိတယ်လို့ WHO ကထုတ်ပြန်ထားပါတယ်။ကျွန်တော်ဇွဲသစ်ပါ